မမင်္ဂလာပါနေပြည်သူများပါစေ user review tag channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုရင်တော့ဒါကျွန်တော်တို့မြန်မာနိုင်ငံမှာအခုနောက်ပိုင်းမှာဝင်လာတဲ့ product တစ်မျိုးလည်းဖြစ်တယ်ပြီးတဲ့အချိန်မှာဆိုလို့ရှိရင်တော့ဒါဈေးကွက်ထဲမှာနည်းနည်းလေးထူးထူးဆန်းဖြစ်နေတဲ့ product လေးတစ်မျိုးလည်းဆိုလို့ရှိရင်လည်းမှားမယ်မထင်ဘူးပေါ့နော်ပြီးတော့ကျွန်တော်တို့အခုနောက်ပိုင်းမှာဒီပစ္စည်းလေးကတော်တော်များနဲ့လည်းဒါကသက်ဆိုင်နေပြီးတော့တကယ်လည်းဒါ daily usage မှာတော်တော်လေးကိုအဆင်ပြေတဲ့ထဲမှာလည်းပါတယ်ပေါ့နော်အဲကျွန်တော်လက်ရှိဒီမြန်မာမှာဝယ်ရလွယ်ရလွယ်လားခက်လားတော့ကျွန်တော်သိမသိဘူးပေါ့နော်အဲဒီ product လေးကတော့ဗာလဲဆိုရင်တော့ဒါ caption မှာထိုးထားတဲ့အတိုင်းပဲဒါ nothing ကနေထုတ်တဲ့ nothing ear stick ဆိုရယ်နောက်ဆုံးထုတ်တဲ့ product လေးဖြစ်တယ်ပေါ့နော်အဲဆိုတော့ nothing ကကျွန်တော်မှတ်မှတ်ရဒါနဲ့ဆိုလို့ရှိရင်တော့ဒါသူတို့ earphone ကိုထုတ်တာနှစ်ခုရှိပြီပေါ့နော်ဆိုတော့ပထမတစ်ခုကကျွန်တော် nothing earbuds 1ပေါ့ nothing ear 1ပေါ့နော်ဆိုတော့ဒီကောင်ကဆိုလို့ရှိရင်တော့ nothing ear stick ဆိုပြီးတော့သူကထပ်ပြီးတော့ထုတ်တယ်ပေါ့နော်အဲဆိုတော့ကျွန်တော်တို့နည်းနည်းလေးဟို nothing company ကြောင်းနည်းနည်းလေးသွားပြန်ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ video လေးအခုပဲစလိုက်တာပေါ့nothing ကြောင်းပြောမယ်ဆိုလို့ရှင်တော့ nothing ရဲ့ CEO ဖြစ်တဲ့ Carbine ကိုတော့ခြံခဲ့လို့မရဘူးပေါ့နော်အဲဆိုတော့ Carbine ကတော့ဒါလက်ရှိဒါ nothing ရဲ့ CEO နဲ့ co-founder ဖြစ်တယ်ပြီးတော့သူကအရင်တော့ဆိုလို့ရှင်တော့ဒါ OnePlus ရဲ့ co-founder တူဖြစ်တယ်ပေါ့နော်အဲဆိုတော့ဒါ nothing ရဲ့ CEO ကြောင်းတည်ပြီးပြီဆိုလို့ရှင်တော့ဒါ OnePlus company ကလည်းခုချိန်မှာဈေးကွက်ထဲမှာလူတိုင်းလူသိနေတဲ့ company တစ်ခုလည်းဖြစ်နေဖြစ်တဲ့ကြောင်းကျွန်တော် OnePlus အကြောင်းတော့ထူးထူးအများကြီးမရှင်းပြရဘူးပေါ့နော်အဲဒါပေမဲ့ကျွန်တော်ဗီဒီယိုလေးတစ်ခုထပ်လုပ်ပေးမယ်တော့လည်းကျွန်တော်စဉ်းစားထားရလို့ရှိရပေါ့နော်အဲဘန်နီတော့ကျွန်တော်လည်းမသိသေးဘူးဒါပေမဲ့လုပ်ပေးမယ်ပေါ့နော်အဲဆိုတော့ nothing ဘက်ကိုကျွန်တော်ပြန်သွားအောင်ဆိုတော့ nothing ကဘာလဲဆိုရင်တော့ company ပေါ့နော် nothing company ဆိုပြီးတော့အခုလက်ရှိသူတို့ကတော့ဒါဖုန်းနေနဲ့ earphone နဲ့အခုလက်ရှိမှာထုတ်ထားတယ်တကယ်တကယ်တော့သူကဖုန်းနဲ့ earphone ပြင်သူတို့ရဲ့ ecosystem တစ်ခုကိုသူတို့ကဖန်တီးခြင်းနဲ့တော့ကြောင့်မကြခင်အချိန်တွင်းမှာဆိုလို့ရှိရင်တော့ဒါကျွန်တော်တို့အကုန်လုံးမျောလင့်နေတဲ့တခြား product တွေထပ်ပြီးတော့ရောက်လာမယ်လို့လည်းကျွန်တော်ထင်တယ်ပေါ့နော်ရောက်လဲရောက်လာမှာပါတကယ်လဲဟိုပိုကောင်းတဲ့ product တွေနဲ့ nothing ကဈေးကွက်ထဲကိုထပ်ပြီးတော့ထိုးပေါက်လာအောင်မယ်ဆိုတာကဒါကအထွေထူးပြောစရာရေလို့တော့မဟုတ်ဘူးပေါ့နော်အဆောစားကြီးပြောရမယ်ဆိုလို့ရှိရင်တော့ဒီနေ့ကျွန်တော်လုပ်ပေးမဲ့ product ကဒါ nothing ကနေပြီးတော့ဒုတိယအချိန်မြောက်ထုတ်တဲ့ second product ဖြစ်တဲ့ဒါ nothing ear stick ဆိုတဲ့ကောင်လေးပေါ့နော်သူ့ကိုဒါအမှတ်တမ်းကြည့်လိုက်မယ်ဆိုလို့ရှိရင်တော့သူ့ရဲ့ပုံမှန်သဏ္ဍာန်ကနှာခမ်းတီထောင်လေးနဲ့တူတယ်ပေါ့နော်ဒါသူ့ရဲ့ဒါပုံမှန်သဏ္ဍာန်ပြီးလို့ရှိရင်လည်းဖွင့်ရတဲ့ပုံစံလေးအားစားသူကလှည့်ပြီးတော့အထက်ကနေပြီးတော့ဖွင့်ရတာဖြစ်တဲ့အတွက်တော်တော်လေးတော့မိုက်တယ်ပေါ့ဗျာပြီးတော့ nothing ရဲ့ထူးခြားချက်ကဘာလဲဆိုတော့သူ့ရဲ့ product ဒီမှန်သမျှအကုန်လုံးကိုသူတို့က transparent အနေနဲ့လုပ်ထားတာပေါ့နော်အကုန်လုံးအကြည့်တွေအထက်ကိုထိုးပေါက်မြင်ရတဲ့ design တွေအကုန်လုံးလုပ်ပေးထားတယ်အဲဆိုတော့ဒါကဟိုတကယ်အထက်ပြာဒါသူတကယ်မြင်ရတာလည်းဟုတ်ချင်မဟုတ်လိမ့်မယ်အပေါ်ကနေ cover တစ်ခုအုပ်ထားရလဲဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ဘာဖြစ်ဖြစ်အခုလို transparent ပုံစံမျိုးကြီးမြင်နေရတာဆိုတော့ကျွန်တော်တို့အနေနဲ့မျိုးလုံးထဲမှာပို့ပြီးတော့မျက်စိပရာသဖြစ်သလိုနည်းနည်းလေးပို့ပြီးတော့ထူးဆန်းပြီးတော့ထူးခြားနေတဲ့ product တစ်မျိုးလို့ကျွန်တော်တို့ခံစားရတယ်ပေါ့နော်အဲဆိုတော့ဒါဖွင့်လိုက်ပြီးသွားပြီကျွန်တော်ထုတ်လိုက်မယ်ဆိုလို့ရှိရင်အထဲမှာ ear tips လေးနှစ်ခုကိုကျွန်တော်တွေ့ရမယ်ပေါ့နော်အဲဆိုတော့ဒီကောင်လေးတွေကပွင့်ရင်ပြောရမယ်ဆိုတော့ဒါ nothing ear 1မှာကလေးကရဲ့AirPods เนี่ยตลอดเลี้ยวตู่เลยป่ะเนาะอดิก็ AirPods Pro เนี่ยตลอดเลี้ยวซินเลยสรุปดีกองอ่ะแหละดี Nothing Ear Stick ก็แหละ AirPods Pro ดีไซน์ออกมาอยู่ท่าได้だใบแม้โหปုံมันตระหนาตู่ตาเราก็ก๊อกไก่ได้มั้ยสรุปว่าเนี่ย तू อ่ะลงๆเลี้ยผิดไม่ได้เว้ยเนี่ย4000ปုံสันမျိုးเลี้ยเนี่ยตั้วได้ป่ะเนาะพี่ไอ้เฉยมาส่วนเนาะ तू อ่ะลงว่า2คู่ซะลงว่า transparent ปုံสันမျိုးลงไปท่าได้พี่แล้วดีอซ้นถั่วมาสรุปว่าเนาะဒါ silicon tips တွေမပါပဲနဲ့လုံးဝလုံးကျော်ကြီးပဲပေါ့နော်ဆိုတော့အဲ့ဒီဥစ္စာကိုမှ tip ပုံစံမျိုးတွေတွားတယ်ပြီးတော့အောက်မှာ stand လေးတစ်ခုပါတယ်ပေါ့နော်ဆိုတော့အဲ့ဒီ stand က touch မဟုတ်ဘူးအဲ့ကောင် squeeze လုပ်ရတာပေါ့နော်ညှိရတာဆိုတော့အဲ့ဒီညှိရတဲ့ area လေးကလည်းတော်တော်လေးကိုအဆင်ပြေတယ်ကျွန်တော်စိတ်ထင်ပေါ့နော်နည်းနည်းလေးပို့ပြီးရှည်လို့ရှင်တော့ပို့ပြီးအဆင်ပြေမယ်လို့ထင်တယ်ဒီကောင်နည်းနည်းလေးတူတဲ့တော့ကြောင့်ကျွန်တော်တို့ဟိုနားမှာတက်ပြီးတော့နှိပ်တဲ့အချိန်ကြလို့ရှင်အပေါ်ကိုနည်းနည်းလေးရောက်တယ်ပေါ့နော်ဆိုတော့အဲ့ဒီမျိုးနည်းနည်း comfortable မဖြစ်တာလေးနဲ့ပေါ့တော့ရှိရပါတော့ဆိုအဲ့ဒီဥစားလေးပါပဲကျန်တာအကုန်လုံးကဒီတက်ရတာရောချိုးရတာအကုန်လုံးနဲ့အဆင်ပြေတယ်ဒါပေမဲ့ကျွန်တော်ဒီမှာတခုပြောလို့ရှိတာကဒီကောင်လေးကလူတိုင်းနဲ့နားက fit မဖြစ်ဘူးပေါ့နော်အဓိကကျွန်တော်နဲ့တော့ fit ဖြစ်တယ်အဆင်ပြေတယ်ဘာမှမဖြစ်ဘူးပြီးတော့ကျွန်တော်ညီနဲ့လည်းအဆင်ပြေတယ် fit ဖြစ်တယ်ကျွန်တော်တေချာစမ်းထားတာပေါ့နော်ဒါပေမဲ့ကျွန်တော်ဒီ product ယူလာတဲ့အဲ့ဒီ product ကဒီပိုင်ရှင်ပေါ့နော်အဲ့ product ပိုင်ရှင် brother ရဲ့နားနဲ့ဆိုရင်ကျွန်တော်သူကအဆင်မပြေဘူးပေါ့နော်အရန်ကြီးကိုချောပြီးတော့အဲလိုတက်လိုက်တာနဲ့ကိုတိတ်မကြအောင်နည်းနည်းကောင်းလေးလွှဲလိုက်တာနဲ့ပါနဲ့ဆိုအမှဘလို့ဆိုပြုတ်ကြလာအောင်ပေါ့နော်ဆိုတော့အဲ့လိုမျိုး तू ကတိတ်ပြီးတော့ fit မမြဲတဲ့ဟာလည်းရှိတယ်ဒါကလည်းဟိုကျွန်တော်ထင်တာနားပေါ်မူတည်မယ်လို့ထင်တာပေါ့နော်ဆိုတော့နားကကိုနဲ့ fit ဖြစ်တဲ့လူကဖြစ်တယ်မဖြစ်တဲ့သူကမဖြစ်ဘူးအဲ့လိုပြဿနာလေးရှိတဲ့အတွက်ကိုကနည်းနည်းလေးတော့အရင်တက်ကြည့်ပေါ့နော်ဝယ်မယ်ဆိုလို့ရှိရင်တက်ကြည့်ပြီးတော့ကိုနဲ့ fit ဖြစ်တယ်အကုန်လုံးဆင်ပြေတယ်ဆိုမှကျွန်တော်ကတော့ဝယ်စေချင်တယ်မဟုတ်လို့ရှိရင်ဝယ်ပြီးသွားတော့မှမှတစ်ချိန်လုံးပြုတ်ကြရနေလဲအဆင်မပြေဘူးပေါ့နော်အတန်မိုင်းကိုကျွန်တော်တို့သွားအောင်ဆိုတော့အတန်မိုင်းမှာဆိုလို့ရှိရင်တော့ဒီကောင်ကကောင်းတယ်တော်တော်လေးကောင်းတယ်အတန်က drive တွေပါလေတော်တော်လေးကိုကောင်းအောင်မုံတုံးပေးထားတယ်ပြီးတော့သူ့ရဲ့ connectivity တော်တော်လေးကောင်းတယ်အဓိကကကျွန်တော်တို့ဖုန်းရဲ့
ပေါင်မှာပေါ့နော်ညာဘက်ဘက်ထားတာဘယ်ဘက်ဘက်ထားတာအဆင်ပြေတယ်အဲ့လိုမျိုးအတန်းအမျိုးလွတ်သွားတာပြန်ဝင်လာတာအဲ့လိုမျိုးတွေမရှိဘူးပြီးတော့တခုကျွန်တော်စမ်းကြည့်တော့ဆိုလို့ရှိရင်တော်တော်ဝေးရောက်သွားတဲ့ထီကိုလည်းသူ့ရဲ့ connection မပြတ်ပဲနဲ့ဒီ connection တော်တော်လေးကိုကောင်းတယ်လို့ပြောလို့ရတာပေါ့နော်အဓိကတော့ bluetooth connection တော်တော်လေးကောင်းတယ်ပေါ့အဲဆိုတော့အကုန်လုံးဆင်ပြေတယ်ဖုန်းပြောရတာဘယ်လိုနေလဲဆိုတော့ဖုန်းပြောရတဲ့အပိုင်းမှာလည်းတော်တော်လေးကောင်းတယ်ဒါပေမဲ့ဟိုကျွန်တော်တို့ကျွန်တော်ပြောနေကြစကားရှိပါတယ်ဒီ TWS earphone တွေထဲမှာဖုန်းပြောလို့အကောင်ဆုံးကဒါ Apple ရဲ့ AirPods Pro ပဲဗျာဒါကတော့တော်တော်လေးကိုကောင်းတယ်သူကတကယ်ကို earphone တက်ပြီးပြောနေတဲ့ပုံစံတိုင်းကိုကောင်းတာပေါ့နော်ဆိုတော့ဒီကောင်ကအဲ့ဒီမျိုး level ထိကိုမှီလားဆိုတော့နည်းနည်းတော့စဉ်းစားကြည့်ရမှာပေါ့နော်ဈေးကလည်းတော်တော်လေးကွာတယ်ပေါ့နော်ဒီကောင်က100ပဲရှိတယ်ဗျာဟိုကောင်နေရာကျတော့ဘာဖြစ်လဲ150 200ပေါ့နော်ဒါအခုနောက်ဆုံးထွက်တဲ့ AirPods Pro ဆိုလို့ရှိရင်တော်တော်လေးကိုဈေးကြီးတဲ့ထဲမှာပါတယ်ဆိုတော့ဈေးကအဲ့လောက်ကွာနေတာအเจ้าမဲ့တသက်ကွာနေတာမဟုတ်ဘူးပေါ့နော်အထဲမှာသူတို့ short ထားတဲ့အပိုင်းတွေအများကြီးရှိတယ်ဒီကောင်မှာဆိုရဲဒီလိုပဲဟိုအတန်ကကောင်းတယ်စကားပြောလို့လည်းအဆင်ပြေတယ်ဒါပေမဲ့ဟိုအရန်ကြီးတော့ဒီမျိုး AirPods Pro တွေလိုမျိုးပြောလို့တော့ကောင်းနေမှာမဟုတ်ဘူးပေါ့နော်ဒါပေမဲ့ခြုံပြီးပြောရမယ်ဆိုလို့ရှိရင်တော့ဖုန်းတွေပါပြောခြင်းနဲ့အဲဒီ game တွေပါဆော့ခြင်းနဲ့ဆိုလို့ရှိရင်တော့တော်လေးအဆင်ပြေတယ်ပြီးတော့ तू ကဒီကောင်အသုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်ကအကြံပေးချင်တာဒီတိုင်း Bluetooth ကြီးပဲချိန်ပြီးတော့သုံးပါထက်စားလို့ရှိရင်တော့ဒီ Play Store မှာသွားပြီးတော့ Nothing X ဆိုပြီးတော့သွားပြီးတော့ download လုပ်ရတာပေါ့နော်ဆိုတော့အဲ့ဒီ Nothing X ဆိုတဲ့ app လေးကို download မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ function တွေအကုန်လုံးကိုထိန်းချုပ်ပြီးတော့ click လို့ရသွားမယ်ပေါ့နော်အတန် music ဘိုင်းမှာဆိုလို့ရှိရင်လည်းသွားတာ3မျိုးရှိမှာပေါ့နော်ဆိုတော့ mode base တို့ပြီးလို့ရှိရင် balance တို့ပြီးရင် sound only တို့အဲ့လိုမျိုးတွေအကုန်လုံးရွေးလို့ရ voice only ပေါ့နော်အဲ့လိုမျိုးတွေလည်းကိုကစိတ်ကြိုက်ရွေးပြီးတော့ဒါလုပ်လို့ရတယ်အဲ့ဒီထဲမှာဆိုလို့ရှိရင်တော့တော်တော်လေးကိုစုံတယ်လို့ပြောလို့ရတာပေါ့နော်ဒါဟိုတက်လိုက်လို့ရှိရင်သချင်းပြန်လာမယ်ဖြုတ်လိုက်လို့ရှိရင်သချင်းဒါဟိုပိတ်သွားမယ်ပြီးလို့ရှိရင်ကြော်လာတွေဘာတွေအကုန်လုံးကအဲ့ဒီမှာသွားပြီးတော့ setting တွေအကုန်လုံးလုပ်လို့ရတယ်အဲပြီးတော့ဒီvice assistant ခေါ်တာတို့ဘာတို့ဆက်အမှားသွားပြီးတော့လုပ်လို့ရတယ်ပေါ့နော်အဲဆိုတော့အဲ့ဒီ nothing x line သုံးမယ်ဆိုလို့ရှင်တော့တော်တော်လေးကို perfect ဖြစ်သွားမယ်လို့တော့ကျွန်တော်ကတော့ထင်တယ်ဘာဖြစ်တော်တော်လေးကိုဒီကောင်လေးနဲ့အဆင်ပြေရဗျာဆိုတော့အကုန်လုံးဒါဖုန်းပြောတဲ့ဘိုင်းဒီမှာလည်းအဆင်ပြေတယ်ဒါ design မှန်းလေးလည်းမစိုးဘူးအကုန်လုံးဟိုသူ့ရဲ့ connectivity လည်းမစိုးဘူးပေါ့နော်အဲဆိုတော့အခုတကယ်ပြောရမယ့်အပိုင်းကအတန်ပေါ့အတန် quality ကဘယ်လိုနေလဲဆိုတော့အဲ့ဒါနည်းနည်းလေးတော့ဟိုကျွန်တော်တော့တူမှာမဟုတ်ပေါ့နော် confuse ဆိုတာနည်းနည်းလေးဖြစ်တယ်ဘယ်လိုလဲဆိုတော့ကျွန်တော်အသုံးကြီးသမျှကာလာပတ်လုံးမှာအတန်း draw လေးကိုကောင်းတယ်သူ့ရဲ့ drive တွေလည်း draw လေးကိုကောင်းတယ်အတန်ကနားထောင်လို့တော်တော်လေးကောင်းတယ်ဒါပေမဲ့တခုရှိတာကနားထောင်လို့ကောင်းတာအဲ့ဒီဥစ္စာတွေကျွန်တော်ခုနပြောသွားတဲ့ကောင်းတယ်ဆိုတဲ့အရာတွေအကုန်လုံးက indo မှာတိတိစိတ်လေးမှာနားထောင်မှကောင်းတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကိုကအပြင်နေပါထွက်လိုက်မယ်ပတ်ဝန်းကျင်မှာအရန်စူနေတယ်ဘာညာဆိုလို့ရှိရင်တော့ကျွန်တော်ခုနပြောလိုက်တဲ့စကားတွေကတမောက်ချင်းအကုန်ပျောက်သွားလိမ့်မယ်ဘာလို့လဲဆိုတော့အတန်တော်တော်လေးတို့တယ်ဒီကောင်နဲ့နားထောင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအတန်ပုံမှန်80လောက်ထားမှကိုအဆင်ပြေလိမ့်မယ်မဟုတ်ဘူးဆိုလို့ရှိရင်ဒီ50အောက်ပေါ့နော်50အောက်ဆိုလို့ရှိရင်ဘလို့မအောင်မကြောက်ဘူးဟိုတချင်းတန်လည်းတဲတဲွယ်မကြောက်ဘူးဘာလာလို့လာနေမှန်းလည်းမသိဘူးပြီးတော့ပို့ဆိုးတာပတ်ဝန်းကျင်ကအရန်စုနေလို့ရှိရင်ပို့တော်ဆိုးသေးတယ်ဘာမှမအောင်မကြောက်တော့ဆိုတော့ကိုကပတ်ဝန်းကျင်ကအရန်စုနေလို့ဒီထဲမှာလည်းတကယ်ကတချင်းကဘာလာလို့လာနေမှန်းမသိပဲနဲ့တေချာအာယုံဆိုင်ပြီးနားထောင်ခြင်းနဲ့တချင်းလေးကို feel လုပ်ခြင်းနဲ့ဆိုပြီးတော့အတန်ကိုကောက်ကျယ်လိုက်ပြန်တော့လေ80 90လောက်ရောက်လာလို့ရှိရင်အရန်အနှွိုင်းဖြစ်လောက်အောင်စူလာတာပေါ့နော်စူညံပြီးတော့ဗျာအပြင်အတန်တွေကလည်းစူညံဒီထက်အတန်တွေကလည်းစူညံပြီးတော့အမှစူညံတာရဲ့နှစ်ခုပေါင်းပြီးတော့ဒဘယ်လေစူညံနေဖြစ်ပြီးတော့အမှခေါင်းတွေမှာကိုက်နေပြီးအုံလာတော့ပေါ့နော်အဲ့လိုမျိုးပြဿနာတော့ရှိတယ်ဒါကဟိုကျွန်တော်လူတိုင်းဖြစ်မှလို့တော့မထင်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဖြစ်တဲ့ခံစားချက်ကိုပြောပြတာဒီကောင်အောင်သုံးမယ်ဆိုလို့ရှိရင်အဲ့လိုမျိုးအင်ဒိုတွေတိတိစိတ်ဖြစ်နေတဲ့အချိန်လေးတွေမှာဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေတယ်ပြီးတော့ဒီကောင်ရဲ့အဓိက weak point ကဘာလဲဆိုတော့ nothing year 1တော့ ANC ပါတယ်ဗျာဘာလို့ဒီကောက်မှာ EANC မပါလဲတော့ကျွန်တော်မသိဘူးတကယ်တော့ design mind ရောပုံပန်းတန်အကုန်လုံးချွတ်ဆွတ်ကအကုန်တူတူပဲဒါပေမဲ့ ANC လုံးဝမပါဘူးကျွန်တော်ပထမစချင်းဒီကောက်ကို review unit ရလာတော့ကကျွန်တော်ကလိမယ်ဆိုပြီးတော့တောက်လျှောက်တကုံကြည့်ရပါဘောနော်3-4နာရီဘလို့မအောင် ANC ရှာမတွေ့ဘူးဆိုတော့ကျွန်တော်နောက်ဆုံးသိလိုက်တယ်ဒါသွားပြီးတော့ internet တွေမှာလည်းဒီတစင်းနဲ့ရှာကြည့်ပြန်တော့တကယ် ANC မပါဘူးတဲ့ဆိုတော့ ANC လုံးဝမပါဘူး ANC လည်းမပါဘူးပြီးတော့ဒီ earpiece ကလည်းซิลิคอนလေးမပါရတော့ကြောင့်တော်တော်လေးကိုဒီပြောရမယ်ဆိုတော့ဗျာ passive noise and cancellation မကောင်းဘောเนาะဆိုတော့ဒီတိုင်းတက်လိုက်တာနဲ့ကိုအတန်ကြီးကအဲ့လိုမျိုးကြီးအပြင်အတန်ကြီးကဒိုးရေပေါက်ကြီးမြင်ရကြားနေရပြီးတော့ဘလို့မဟုတ်အဆင်မပြေဘူးဗောเนาะအဲဆိုတော့ဒီကောင်လေးကိုသုံးညင်နေဆိုလို့ရှိရင်တော့အဓိကကတော့ဒါ indo တွေမှာသုံးတာတော့ပို့ပြီးတော့အဆင်ပြေလိမ့်မယ်ဒါပေမဲ့ဒီမှာတစ်ခုကောင်းတာဗာလဲဆိုတော့ဒီကောင်ကဟို low lag ဗောเนาะဒါ lagging နည်းနည်းလေးနည်းအောင်လို့low latency mode ဆိုတော့ဥစ္စာလေးထည့်ပေးထားတာပေါ့နော်ဆိုတော့အဲ့ဒီဥစ္စာလေးဖွင့်လိုက်မယ်ဆိုလို့ရှင်တော့မစိုးပြအဲ့ဒါလေးတော့အလုပ်ဖြစ်တယ်သူကဟိုကျွန်တော်တို့ဒီအတန်နဲ့ရုပ်နဲ့ကွတိကြရမယ့်နေရာမျိုးမှာဆိုလို့ရှင်နည်းနည်းလေးတစ်စက္ကန့်လောက်နောက်ကျနေဥစ္စာကိုနည်းနည်းလေးအရှိ့ကိုဆွဲတင်လိုက်ပြီးတော့တစ်စက္ကန့်လုံးဝမဟုတ်တော့ဘဲနဲ့စက္ကန့်ပေါ့ဗျာ
အဲ့လောက်ပဲနှောက်ကြအောင်လို့သူကဆွဲတင်ပေးနိုင်တဲ့အနေအထားလေးတော့ရှိတယ်။ဒါလေးက game မှာဆိုတော့တော်တော်လေးအဆင်ပြေလိမ့်မယ်။ကျွန်တော်ကဒါ review နေရတဲ့အချိန်လေးကနေနေတဲ့အတွက်ကြောင့်ကျွန်တော် game တော့မစမ်းပြလိုက်ဘူးပေါ့နော်။ဆိုတော့ game တွေမှာဆိုလို့ကျွန်တော်အဲ့ဒီ low latency mode ကပို့ပြီးတော့အဆင်ပြေလိမ့်မယ်လို့တော့အသုံးလဲဝင်လိမ့်မယ်လို့တော့ကျွန်တော်ကထင်တယ်ပေါ့နော်။ဆိုတော့ဒီကောင်းရဲ့ဈေးကအခုလက်ရှိဘယ်လောက်ရှိမလဲဆိုတော့ဟိုကျွန်တော်အခုစုံစမ်းကြည့်ရတဲ့တော့ဆိုရင်တော့ဒါရန်ကုန်မှာဟို official parking ဝယ်ခြင်းနဲ့ဆိုလို့ရှိရင်2,000-3,000ဝန်းကျင်တော့ပဲရှိရလို့ပြောတယ်။ဒါပေမဲ့ကျွန်တော်တို့အခုလက်ရှိငွေဈေးဘာညာနဲ့ဆိုတော့ကျွန်တော်ဒီဘတ်ချမ်းနေရာနေပို့ပေးမယ်ဆိုလို့ရှိရင်တော့2,000-2,600အဲ့လောက်ဝန်းကျင်တော့ရှိရလို့လည်းပြောတယ်။ပြီးတော့ဒါကျွန်တော်ပြောတာ use ကိုပြောတာနော်။ဟိုအစ်စ်ဆိုလို့ရှိရင်တော့ဒီဘတ်ချမ်းနေရာနေဝယ်ပြီးပို့မယ်ဆိုလို့ရှိရင်3,000ဝန်းကျင်လောက်ထိဒီဘက်မှာရှိရပေါ့နော်။ဈေးကတော့ဒီဘက်ကနည်းနည်းလေးပို့ပြီးတော့များတယ်။ဆိုတော့အဲ့လိုအနေအထားတစ်ခုမှာဒီမှာပေးရတဲ့ဈေးနဲ့တန်လားဆိုရင်မေးကိုနည်းနည်းလေးပြန်မေးရမယ့်အနေထားပေါ့နော်ဆိုတော့တန်လားဆိုလို့ရှင်တော့ကိုကဥမာပြ Nothing Phone ကိုကင်နေတယ်ပြီးတော့ Nothing ရဲ့ ecosystem တွေကိုကစီးမျောပြီးတော့တွားကျင်တယ်ပေါ့နော်အဲ့လိုမျိုးဆိုလို့ရှင်တော့ဒီ product လေးကမစိုးဘူးလို့ပြောလို့ရတယ်တကယ်ကိုကိုက Nothing နေအကုန်လုံးနဲ့တွဲသုံးမယ်ဆိုတော့ seamless ဖြစ်တဲ့ feeling တော်တော်များတော့ခံစားရလိမ့်မယ်ပေါ့နော်ဒါပေမဲ့တခုရှိတာကအဲ့ဒီဥစ္စာကြီးအရှိရနေပြီးတော့ဖုံးဆိုပြီးတော့ပိတ်ချလိုက်တာကဒီကောင်ရဲ့အဓိကနှစ်ချက်လို့ပဲကျွန်တော်မြင်တယ်ဗျာနံပါတ်1အချက်ကကြတော့ ANC မပါတာရယ်နံပါတ်2အချက်ကကြတော့အဲ့ဒီပဝင်းကျင်အရန်စုလို့ရှင် तू ကပါဘာမှမကြတော့ဘယ် तू ကပါလိုက်စုတာပေါ့နော်ဆိုတော့အဲ့ဒီဥစ္စာတော်တော်လေးကိုကျွန်တော်အနှိုင်းဖြစ်စေတဲ့နှစ်ချက်ပေါ့ဆိုတော့ကျွန်တော်ကတော့အဲ့ဒီနှစ်ချက်ထင်းနေရင်ဘလို့မှလက်မခံနိုင်ဘူးဟိုအစင်လဲတိတ်မပြေဘူးလို့ပဲကျွန်တော်ကတော့ထင်တယ်ပေါ့နော်ဒီဟာဝင်မဲ့အစားဗျာဒါ OnePlus ကထုတ်တဲ့ကျွန်တော်နာမည်မေ့ပါလို့အဲ့ OnePlus ကထုတ်တဲ့ earphone ကိုမှဒါ ANC ပါတဲ့ဟာရှိရယ်အဲ့ကောင်ဆိုလို့ရှင်အစ်စ်ဝင်မယ်ဆိုလို့ရှင်တော့မှ2,000-2,000ဝန်းကျင်အဲ့လောက်ပဲရှိလိမ့်မယ်ပြောနောက်ထပ်တစ်ခုကကြတော့ဒီ Nothing ကမထုတ်တာ Nothing Ear 1ပေါ့နော်အဲ့ကောင်လေးကတော့အများကြီးပိုကောင်းတဲ့ရွေးချယ်မှုဖြစ်လိမ့်မယ်လို့ကျွန်တော်ကတော့ထင်တယ်ပေါ့နော်ဆိုတော့ဒီနေ့ဗီဒီယိုလေးတော့လောက်ပါပဲဒါ Nothing Ear Stick ကိုဘယ်လိုမြင်လဲတကယ်သူတို့ marketing scene တွေသူလိုမျိုးတကယ်ရောအဲ့လိုမျိုးကြီးမကောင်းတာရောဘယ်လိုမျိုးပြောကျင်တာလေးရှိလဲပေါ့နော်ဒါကျွန်တော်တယောက်တည်းလည်းဖြစ်ကောင်းဖြစ်လိမ့်မယ်ဒါကျွန်တော်တူတယောက်တည်းအမြင်လည်းဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်ဆိုတော့ပြောကျင်တာလေးရှိတယ်ဆိုလို့ရှင်တော့အောက်က comment ထဲမှာဝင်ပြီးတော့ရေးကပ်ပေးလို့ရပါတယ်သုံးနေတဲ့သူတွေရှိတယ်ဆိုလို့ရှင်လည်းကိုယ့်ရဲ့ experience တွေကိုပြန်ပြီးတော့ share လုပ်သွားပေးလို့ရပါတယ်ဆိုတော့ကြည့်ရှုပေးခဲ့ကြတဲ့တူတောက်ချင်းစံအောင်လည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုကြားနေသတယ်ဆိုလို့ရှိရင်တော့ like and subscribe button နဲ့ပြောကူညီပေးပါကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုကြမှာပြန်လည်ဆုံနေကြတာပါ